ဒီနေ့မှာကျွန်တော်ပြောချင်တဲ့ခေါင်းစဉ်ကတော့ဘာလဲဆိုရင် unity ဖြစ်တယ်စီလုံးချင်းဖြစ်ပါတယ်ဒီကနေ့ကျွန်တော်တို့လူငယ်တွေတကယ်ပဲစီလုံးဖို့ရန်အတွက်အရန်လိုအပ်တာဖြစ်ပါတယ်ဒီလိုကာလမှာပို့ပြီးတောင်မှကျွန်တော်တို့စီလုံးဖို့လိုအပ်တာဖြစ်ပါတယ်အာမင်ဖျားရခင်ကလည်းကျမတို့ကိုစီလုံးဖို့ရန်အတွက်အလိုတော်ရှိတာဖြစ်ပါတယ်ဖျားရခင်ကိုယ်တိုင်နော်စီလုံးဖို့ရန်အတွက်ဘလောက်တောင်မှဆန္ဒရှိတယ်ဆိုဖျားရခင်ကလောကကြီးကိုဖန်ဆင်းကြရရနေနော်ဟို family ပေါ့နော်ပြောမယ်ဆိုမိသားစုအနေနဲ့ဖန်ဆင်းတယ်ဆိုတာကျမတို့တွေ့ရတာဖြစ်တယ်ဒီနေ့မိသားစုကိုဖျားရခင်ကဘာကြောင့်ဖန်ဆင်းလဲဆိုရင်ဒီနေ့စီစီလုံးလုံးနဲ့နော်နေစေချင်လို့ဖြစ်တယ်နော်တိုက်တိုက်ဝန်းဝန်းနဲ့နေစေချင်လို့ဖြစ်တယ်ဆိုတာကျမတို့အားလုံးသိပြီးသားဖြစ်မှာပါတဲ့ဒီနေ့လူငယ်တွေကျမတို့အရောက်ချင်းစီတန်းဟာစီလုံးချင်းနဲ့ကျမတို့အသက်ရှင်ဖို့လိုအပ်တယ်အခုလိုကာလမှာဆိုရင်ကျမတို့ပေါ့နော်တယောက်နဲ့တယောက်ကျမတို့ဖေးကူရမယ်အားပေးရမယ်နော်ကျမတို့တယောက်နဲ့တယောက်ကျမတို့နှိုးဆော်ဖို့လိုအပ်တယ်ဒီကာလမှာဆိုရင်ပို့ပြီးတောင်မှကျမတို့ချစ်ချစ်ခင်ခင်နေရမယ်ကာလဖြစ်တယ်ဘာကြောင့်လဲဆိုရင်နေမြင်ညပြောက်အခုကာလမှာဟုတ်လဲမလားနော်ပြောမယ်ဆိုအခုကာလမှာနော်ဒီမနေ့ပဲတွေ့ပါတယ်ဆိုရင်ညနေမှာကျွန်တော်တို့တွေ့ချင်မှလည်းတွေ့တော့တယ်နော်အဲ့မဆိုအခုကာလမှာကျမတို့ပေါ့နော်လောကကြီးကနော်အချိန်တွေအရန်ကိုမြန်ဆန်နေတယ်နေ့ရက်တွေကအရန်ကိုမြန်ဆန်နေတယ်ဒီလိုကာလမျိုးမှာကျမတို့ပေါ့နော်တယောက်နဲ့တယောက်ပို့ပြီးစီစီလုံးလုံးပို့ပြီးချစ်ချစ်ခင်ခင်နဲ့ကျမတို့တယောက်နဲ့တယောက်ပို့ပြီးမှတန်ဖိုးထားရင်းနဲ့နေဖို့ရန်အတွက်အချိန်ရောက်ပြီလို့ကျမအားလုံးကိုစိန်ခေါ်ချင်တာဖြစ်ပါတယ်လူတိုင်းကတော့တန်ဖိုးရှိတယ်တန်ဖိုးချင်းတော့ဒီနေ့ကျမပြောပြချင်တယ်မတူကြဘူးတယောက်နဲ့တယောက်နော်ကျမတို့လှုပ်ဆောင်ပုံမတူဘူးကျမတို့လုံနိုင်တဲ့အစွမ်းအားလည်းမတူကြဘူးကျမတို့တီထွင်နိုင်မှုနော်ဘယ်ကဏ္ဍမှမဆိုကျမတို့မတူကြဘူးဖြစ်တယ်ဒါပေမဲ့လူတိုင်းလူတိုင်းကတော့တန်ဖိုးရှိတာဖြစ်ပါတယ်ဒါကြောင့်မလို့ကျမတို့ဒီကာလမှာဆိုရင်ပုံပြီးမှစီလုံးဖို့လိုတယ်ဆိုတော့အရင်ဆုံးပြောပြချင်တယ်ကျမတို့မစီလုံးရင်မရပါဘူးဒီကာလမှာကျမတို့တယောက်နဲ့တယောက်စီစီလုံးလုံးနဲ့နေဖို့လိုအပ်တယ်ကျန်းစာမှာလည်းပေါ့နော်ကျန်းစာကျမတို့တအုပ်လုံးကိုဖတ်ကြည့်မယ်ဆိုဖရာတခင်ကလူတွေပေါ့နော်အချင်းချင်းစီလုံးပွင့်အချိန်ပေါင်းများစွာယနေ့အချိန်ပေါင်းများစွာယာနဲ့ချီဖရာတခင်ကဒီနေ့မိမ့်မာထားတယ်ပြောထားတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဘုရားခင်ကနော်တင်းဘုရားခင်သာဝပြောက်စိတ်နှလုံးကျွတ်မဲ့ချစ်ရမယ်နော်ပြီးတော့ကိုယ်နဲ့ဆက်ဆိုင်တို့တို့ကိုယ်နဲ့အမျှချစ်ရမယ်လို့ပြောတာကဘာလဲဒီနေ့စီလုံးဖို့ရန်အတွက်ဖြစ်တယ်အချင်းချင်းတယောက်နဲ့တယောက်ဖေးကူဖို့ရန်အတွက်ဖြစ်တယ်တယောက်နဲ့တယောက်ဖေးမဖို့ရန်အတွက်ဖြစ်တယ်တယောက်နဲ့တယောက်အားပေးဖို့ရန်အတွက်ဖြစ်တယ်တယောက်နဲ့တယောက်နှိုးဆော်ဖို့ဖြစ်တယ်တယောက်နဲ့တယောက်အစီခံဖို့ဖြစ်တယ်တယောက်နဲ့တယောက်ကျမတို့ဘာဖြစ်လဲဆိုရင်နော်တယောက်နဲ့တယောက်တင်ယူရမယ်တယောက်ကကိုယ့်မှာပညာရှိနဲ့ကိုယ့်သူများကိုပြန်ပြန် sharing လုပ်ပေးရမယ်ဒီအရာကိုဘုရားကလုပ်ဖို့ရန်အတွက်ဘုရားကလိုတော်ရှိတာဖြစ်ပါတယ်အာမင်ဒီလိုကာလမှာကျမတို့ကနော်စီစီလုံးနေဖို့ရန်အတွက်နော်အထူးကျမအားလုံးကိုလည်းတတိပြန်ပေးချင်တာဖြစ်ပါတယ်လို့အားလုံးကိုပြောပြချင်တာဖြစ်ပါတယ်။ကျမ်းစာတစ်ပိုက်မှာပေါ့နော်ရေးထားတဲ့အရာကိုလည်းကျမဖတ်ပြချင်တာဖြစ်ပါတယ်။ကျမ်းစာကျမတို့အားလုံးသူတို့ကနော်အဆင်ပြေတယ်ဆိုကျမ်းစာလမ်းမအကယ်လို့ကျမ်းစာမလမ်းလည်းရပါတယ်ကျမတို့ script မှာလည်းကျမတို့ထိုးထားပေးမှာဖြစ်ပါတယ်နော်ကျမကျမ်းစာတစ်ပိုက်ကိုဖတ်စေချင်တယ်ဒီမှာဆာလံခန်းကြီး113အငယ်7မှာဗာရေးထားလဲဆိုရင်ညီအကိုတို့ဒီတဲ့တဘောတူလက်ပေါင်းပေါ်ကြဒီအရာမှာအလွန်ကောင်းပေ၏တဲ့အလွန်တင့်တယ်လျောက်ပိုက်ပေ၏တဲ့ဒီမှာရေးထားတယ်ညီအကိုတို့ဒီတဲ့တဘောတူလက်အာမင်ပေါင်းပေါ်ကြဒီအရာမှာအလွန်ကောင်းပေ၏တဲ့ညီအကိုချင်းချင်းတဲ့တဘောတူပြီးပေါင်းဖော်တဲ့အလွန်ကောင်းတယ်တဲ့ဝါးဟာလေလုယာအလွန်ကောင်းတယ်ဆိုတဲ့စကားလုံးကပါလေညီကိုအချင်းချင်းတယောက်နဲ့တယောက်စီစီလုံးလုံးတယောက်နဲ့တယောက်ဖေးဖေးမမတယောက်နဲ့တယောက်ရိုင်းရိုင်းပြပြနေခြင်းကအရန်ကောင်းတယ်လို့ဘုရားတတ်မှတ်ထားတာဖြစ်ပါလေဟာလေလုယာအာမင်ကျွန်တော်မိတ်ဆွေအားပေးပြစေကျွန်တော်တို့ကဒီကာလမှာတယောက်နဲ့တယောက်စီစီလုံးလုံးနဲ့နေရမယ်အဲ့ဒီအရာကိုဘုရားကအလွန်ကောင်းတယ်လို့ရေးထားတာဖြစ်ပါတခါတော့ကအကစားတမတယောက်ကသူပြောတဲ့အရာပေါ့နော်သူတကယ်ပဲအောင်မြင်နေတဲ့အချိန်မှာလူတွေကသူ interview ပြောတဲ့အချိန်မှာနော် interview တဲ့အချိန်မှာသူဖြေတဲ့အရာတခုအရန်ကောင်းတယ်ကျမအတွက်လည်းအရန်ကိုတင်ယူမိတဲ့အရာဖြစ်တယ်အဲ့ဒီဟာဘာလဲဆိုသူဘာပြောလဲဆိုကျွန်တော်တဲ့အခုလို့အောင်မြင်တာတဲ့နော်ကျွန်တော်တယောက်တည်းတော်လို့မဟုတ်ပါဘူးတဲ့နော်ကျွန်တော်တယောက်တည်းတော်တယ်ဆိုရင်လည်းတော်နိုင်ပါတယ်ဒါပေမဲ့တဲ့ကျွန်တော်ကတယောက်တည်းကြောင့်မလို့ဒီလောက်ကောင်းတဲ့ကြီးမားတဲ့ resort ကိုရတာမဟုတ်ဘူးတဲ့ကျွန်တော်မှာအဖွဲတွေရှိတယ်ကျွန်တော်မှာလုပ်ပေါ်ဆောင်ဘက်တွေရှိတယ်ဒါကြောင့်မလို့ကျွန်တော်ကပို့ပြီးမှကောင်းတယ်နော် greatလို့ပြောတယ်အင်္ဂလိပ်ဆိုပို့ပြီးကောင်းတဲ့ resort ကိုရတာဖြစ်တယ်တဲ့ကျွန်တော်မှာတဲ့ကျွန်တော်တယောက်တည်းစူးစမ်းလို့ကောင်းတယ်ဆိုရင်တော့တခုပဲရမှာဖြစ်တယ်ဒါပေမဲ့ကျွန်တော်ရဲ့နောက်မှာကျွန်တော်ရဲ့ပတ်ဝန်းကျင်မှာကျွန်တော်ရဲ့နော်လုတ်ပေါ်ဆောင်ဘက်ဒီမှာတဲ့များစွာကျွန်တော်ကိုတဲ့အားပေးတဲ့သူတွေရှိတယ်လက်ခုပ်သီးပေးတဲ့သူတွေရှိတယ်နော်အားပေးတဲ့သူတွေရှိတယ်တဲ့ပြီးတော့ဘာဖြစ်လဲသူကိုယ်တိုင်အားကစားသမားကောင်းတယောက်ဖြစ်ဖို့ရတဲ့သူကို coach လုပ်ပေးတဲ့လူတွေရှိတယ်ပြီးတော့သူ train ပေးတဲ့နော် volunteer တွေရှိတယ်ပြီးတော့သူ schedule နော် manager တွေရှိတယ်သူ့ကိုစကေဂျူးဆွဲပေးတဲ့လူတွေပဲเนาะအစားတောက်လို့ပေးမဲ့သူဘတ်စုံယင်းနေလုတ်ပေးတဲ့သူဖြစ်တဲ့အတွက်ကြောင့်မလို့เนาะပြောမယ်ဆိုရင် तू ဒီပုံမှန်အောင်မြင်ရမှာပို့ပြီးအောင်မြင်ခြင်းကို तू ရတယ်ဆိုတော့ तू ဝန်ခံတာဖြစ်ပါတယ်ဒီနေ့ကျမတို့ကြည့်ကြည့်ပါเนาะကျမတို့ချက်တောင်ရိုက်တဲ့เนาะပရိတ်တက်နဲ့ချက်တောင်ရိုက်ပွဲတော့ကြည့်တဲ့ပရိတ်တက်နဲ့เนาะဘောလုံးပွဲကိုကြည့်ရဲ့ပရိတ်တက်နဲ့ဘာကွာလဲ
နော်အယမ်းကွာတာဖြစ်တယ်ချက်တောင်ရိုက်တဲ့ပရိသတ်ကတော့လူ၂ယောက်ရဲ့ဖန်ပဲရှိမယ်၂ယောက်ရဲ့အားစိုက်ထုတ်မှုပဲရှိကြအောင်ပရိသတ်နဲတယ်ဒါပေမဲ့ကျမတို့ဘောလုံးကွင်းဘောလုံးတမားတွေရဲ့ပရိသတ်ကိုကြည့်ပါဝေါ့နော်ကွင်းမှာဆိုရင်တောင်းနဲ့ချီတန်းနဲ့ချီလာပြီးမှအားပေးကြတာဖြစ်ပါတယ်ဘာကြောင့်မလို့ဘောလုံးမှာတော့ပရိသတ်တွေပုံများလဲဆိုတော့တင်မော့ရှိလို့ဖြစ်တယ်စီးလုံးနဲ့တွက်ကြောင့်လို့ဖြစ်တယ်နော်အဖွဲလိုက်လုံရတဲ့အရာကြောင့်ဖြစ်ပါတယ်ဒါကြောင့်ဒီနေရာမှာလဲကျန်းစာမှာရေးတဲ့တဘောတူပြီးမှပေါ့နော်ညီကိုချင်းကတဘောတူပြီးပေါင်းဖော်နေအလွန်ကောင်းတယ်လို့ရေးထားတာဖြစ်ပါတယ်အာမင်ဒါကြောင့်ဒီနေ့တင်းနေကျွန်မတို့သားအထဲမှာလဲကျွန်မတို့တယောက်တည်းနေဖို့မဟုတ်ပါဘူးဒီကာလမှာကျွန်မတို့ကတယောက်တည်းအားငါတကူရတကာရကိုကနေကိုပဲအစဉ်ပြင်ပြီးရောငါစားနေရရင်ပြီးရောငါတောက်နေရရင်ပြီးရောငါအစဉ်ပြင်ပြီးရောအဲ့လိုနေရမယ့်ကာလမဟုတ်ဘူးဒီကာလမှာကျွန်မတို့ဘယ်လိုပုံစံနေရမလဲစီးစီးလုံးလုံးကျွန်မတို့နေထိုင်ဖို့လိုအပ်တာဖြစ်ပါတယ်ကျွန်မတို့ရက်ကွက်မှာဖြစ်စေကျွန်တော်တို့ယွာမှာဖြစ်နေပါစေကျွန်တော်မျိုးမှာဖြစ်နေပါစေအာမင်ကိုကကဲလို့တခြားနိုင်ငံမှာရောက်နေဆိုလဲဗါလဲအဖွဲ့အစည်းထဲမှာအတင်းတော်ထဲမှာကျွန်တော်တို့ကစီးစီးလုံးလုံးနဲ့ကျွန်တော်တို့နေထိုင်ဖို့ရန်အတွက်ယင်းနေ့တိတ်ကိုအရေးကြီးတာဖြစ်တယ်လို့အားလုံးကိုပြောပြချင်တာဖြစ်ပါတယ်ကျွန်တော်တို့စီးလုံးပြီးမှနေထိုင်တဲ့အရက်မှာယင်းနေ့အောင်မြင်ခြင်းကလည်းပို့ပြီးကြီးမားတာဖြစ်ပါတယ်ရလက်ကလည်းပို့ကြီးမားတာဖြစ်ပါတယ်အာမင်ခဏကျွန်မပြောလို့ပါတယောက်ထဲစူးစမ်းမှုကအကန့်အသတ်ရှိတယ်ဟုတ်တယ်နော်တယောက်တည်းစူးစမ်းမှုအကန့်အသတ်ရှိတယ်။ဘာကြောင့်ကျွန်မအဲ့လိုမျိုးပြောလဲဆိုရင်ဒီနေ့ तू ကဖျားသွားရင်ဘာမှထပ်မလုပ်နိုင်တော့။ तू ကနေမကောင်းသွားရင်ဘာမှထပ်မလုပ်နိုင်တော့။ဒါပေမဲ့အဖွဲနဲ့ကျွန်မလှုပ်ဆောင်တဲ့အချိန်မှာ तू အကန့်အသတ်မဲ့ဖြစ်တယ်။အကန့်အသတ်မဲ့ဆိုတော့ပါလေ။ဒီနေ့နေဥမာအဖွဲ၁၀ယောက်ထဲမှာတယောက်ကနေမကောင်းတော့မှ backup 6ယောက်ကရှိသေးတယ်။ဟုတ်တယ်မလား။အဲ့ဆိုဘာဖြစ်လဲ။ပို့ပြီးမှအလုပ်လုပ်နိုင်တယ်ပြီးပေါ့ပေါ့ပါပါလေးလုပ်နိုင်တယ်ပို့ပြီးမှလည်း creative ဖြစ်နိုင်တယ်ပို့ပြီးမှလည်းကြည်ကြဲပြန့်ပြန့်တွေးနိုင်တဲ့အတွက်ကြောင့်မလို့ပို့ပြီးမှအောင်မြင်နိုင်တာဖြစ်တယ်။ရေရှည်လဲတွားနိုင်တာဖြစ်ပါ။ဒါကြောင့်ကျွန်မတို့ကဘယ်လိုမျိုးအမှအသက်ရှင်ရမလဲဆိုကျမတို့အဖွဲ့အစည်းထဲမှာအသက်ရှင်ဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်။ယင်းနေ့အဖွဲ့အစည်းထဲမှာနေဖို့လိုအပ်တာဖြစ်ပါတယ်။ကျမတို့အတင်းတော်ဆိုရင်လည်းအတင်းတော်ထဲမှာကျမတို့ကယင်းနေ့ပါဝင်ဆက်ကပ်ဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်။ home stay တွေထဲမှာကျမတို့ပါဝင်ဆက်ကပ်ဖို့လိုအပ်တယ်။ဥပမာတင်ကဂျန်စီလူငယ်တွေဂျန်စီလူငယ်တွေဖြစ်ကြလူငယ်တွေအဖွဲ့အစည်းထဲမှာတင်ဟာနော်ပါဝင်ဖို့လိုအပ်ပါတယ်။နော်တယောက်နဲ့တယောက်တော့မတူဘောနော်အခုကျမဒီမှာရှေ့ညီကိုမောင်မတွေလူငယ်တွေကိုအားပေးချင်တယ်ဥမာကိုကပေးလူတဲ့နေရာမှာကိုစိတ်အားထက်တန်နေဆိုအဲ့ဒီနေရာမှာကျမတို့တက်ချော့ဆိုပါဝင်ဖို့လိုအပ်တယ်အာအချို့ကကြတော့လဲနော်ပေးလူတဲ့နေရာမဟုတ်ဘဲနဲ့နော်ဘယ်လိုမျိုးပတ်မလဲ caring လုပ်တဲ့နေရာမှာနေမကောင်းတဲ့သူတွေနော်တွားပြီးကြည့်ရမယ့်သူတွေအဲ့လိုမျိုးမှာပါတဲ့သူတွေလဲအဲ့ဒီနေရာမှာပါဖို့လိုအပ်တယ်တချို့တွေနော်စီပင်မှာပါတဲ့လူတွေဟာမိုက်သိမ်းတယ်ဟုတ်တယ်မလားအဲ့လိုမျိုးမှာတက်ချော့ဆိုပါဝင်တယ်ကိုအထဲမှာလှုပ်ချင်တဲ့စိတ်ရှိရဲ့အဲ့ဒီမှာကျမတက်ကြွဆိုပါဝင်ဖို့လိုအပ်တာဖြစ်ပါကျမတို့အတင်းတော်မှာလည်းဒီလိုပဲကိုဘေကဏ္ဍမှာစိတ်အားထက်တန်လဲကိုဘေကဏ္ဍမှာဆက်ကပ်ဖို့ရန်အတွက်ဆန္ဒရှိလဲအဲ့ဒီ team ထဲမှာကျမတို့ဝင်ပြီးမှကျမတို့တက်တက်ကြွကြွပါဝင်ဖို့ရန်အတွက်လိုအပ်တာဖြစ်ပါလားအာမင်ကျမတို့လူငယ် space ဆိုပြီးမှကျမတို့အိုင်း game ဆော့မယ်ဟုတ်လားနော်မုတ်စားမယ်နော်အဲ့လိုမျိုးပဲနေဖို့မဟုတ်ပါဘူးကျမတို့ဒီကာလမှာကျမတို့ကယင်းနေ့တိုက်ပွဲဝင်ဖို့လိုအပ်တာဖြစ်ပါတယ်စီးလုံးချင်းမှာကျမတို့ပါဝင်ဖို့လိုအပ်တာဖြစ်ပါတယ်ယင်းနေ့ကျမတို့ဘေကဏ္ဍမဆိုကိုကြရကဏ္ဍမှာကျမတို့ကတသက်ကြွကြွကျမတို့ပါဝင်လှူရှာဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်အာမင်ယင်းနေ့ဒီနေရာမှာနံပါတ်1အချက်အနေနဲ့ပြောရမယ်ပြောပြချင်တယ်စီးလုံးနဲ့လူတွေရဲ့နော်အဖို့ခလည်းရှိတာဖြစ်ပါတယ်နော်ကျမစီးလုံးလုံးနေတဲ့အချိန်မှာဟာနော်တယောက်ထဲနေရတာနဲ့တော့မတူဖြစ်တယ်တယောက်ထဲမှာတော့ကိုကြိုက်တာကိုလုံးလို့ရဒါပေမဲ့အဖို့အစည်းထဲမှာပါလာရင်စီးလုံးဖို့ရင်အတွက်တင်ကနော် community တစ်ခုဖျားเจ้าတစ်ခုတင်ကဏ္ဍတစ်ခုခုထဲမှာတင်ပါလာပြီဆိုရင်တော့အဲ့အတွက်တင်ပေးရတဲ့အဖို့ခရှိတာဖြစ်ပါတယ်ဒီနေ့အဲ့ဒီအဖို့ခတွေလည်းကျန်းစာမှာအေးဖက်ကျန်းစာထဲမှာရေးထားတာဖြစ်ပါတယ်ကျမဒီရလေးကိုလည်းကျမဖျက်ပြချင်တာဖြစ်ပါတယ်ကျမတို့ရန်ကောင်းကြီးရတယ်နော်ဂျန်စီလူငယ်တွေတော့လည်းရန်ကောင်းကြီးရမယ်လို့ကျမယုံတယ်ပေါ့နော်အမှသူပါရေးထားလဲဆိုရင်အဖက်ခန်းကြီးလေးအငယ်နှစ်နဲ့တုံးမှရေးထားတယ်အယားယာနိုင်တဲ့စိတ်နှိမ်ချခြင်းနုညံ့သိမ်မွေ့ခြင်းစိတ်ရှည်ခြင်းနဲ့ပြည့်စုံတဖြစ်တဲ့မေတ္တာစိတ်နဲ့တယောက်ကိုတယောက်တီးခန့်ခြင်းရှိကြ၍တဲ့အသင့်အသင့်ပေါင်းတင်ခြင်းအဖွဲ့အစည်းအားဖြစ်တဲ့တင်းတို့ဒီအချင်းချင်းစိတ်တဘောမချားမနာတလုံးတဝတီဖြစ်အံ့တော်ငါကြိုးစားအားထုတ်လောတဲ့ဟာလေလုယာအာမင်ဒီကနေ့ကျွန်မအားပေးပါရစေမြန်မာနိုင်ငံမှာရှိတဲ့လူငယ်တွေအခုကာလမှာပို့ပြီးသွေးစည်းဖို့လိုတယ်ပို့ပြီးစီးလုံးနေဖို့လိုတယ်တယောက်နဲ့တယောက်ကျွန်မတို့အမြင်တွေမှားနေအောင်မှကျွန်မတို့ကပို့ပြီးမှနော်တယောက်နဲ့တယောက်ဖေးကူဖို့လိုအပ်တယ်နော်မဆပေးဖို့လိုအပ်တာဖြစ်ပါတယ်ဒီလိုကာလမျိုးမှာနော်ကျမတို့ကတိုင်းရင်းသားတွေကျမတို့ခွဲခြားနေဖို့မဟုတ်လူမျိုးစုတွေခွဲခြားနေဖို့မဟုတ်ဘူးကျမတို့ကဟိုဟာဒီဟာဆိုပြီးကျမတို့ကနော်ခွဲခြားနေရမယ့်ကာလမဟုတ်ပါဘူးဒီလိုကာလမှာကျမတို့ကမျက်စိပွင့်ရမယ်နားပွင့်ရမယ့်ကာလဖြစ်တယ်ထိုးဖောက်ပြီးမှကျမတို့တွေးခေါ်ပြီးမှအသက်ရှင်ရမယ့်ကာလရောက်နေပြီဖြစ်တယ်အာမင်လူငယ်တွေစစ်စစ်လုံးလုံးနဲ့ကျမတို့နေဖို့လိုတယ်ပြီးတော့အားပေးပါရစေကျမဘယ်လိုမျိုးနေစေချင်လဲဆိုရင်ဒီနေ့ဒီမှာလည်းရေးထားတယ်နော်အယားယာမတဲ့စိတ်နှိမ်ချခြင်းနဲ့နော်အဖွဲ့စည်းနဲ့နေလာပြီဆိုရင်တော့ကျမတို့
ငါဆိုတဲ့အရာကိုနည်းနည်းဖယ်ထားပြီးမှငါတို့ဆိုတဲ့နှလုံးသားကိုကျွန်တော်တွင်းဖို့လိုအပ်တာဖြစ်ပါတယ်အရာရာနဲ့စိတ်နှိမ်ချရမယ်တဲ့ဝေါဟာလေလုယာအမဲပြီးတော့နှုညံ့သိမ်မွေ့ခြင်းနဲ့နော်တော်တော်လေးမလွယ်ဘူးနော်နှုညံ့သိမ်မွေ့ပေါ့ဟုတ်လားပြီးတော့ဘယ်လဲစိတ်ရှည်ခြင်းနဲ့ပြည့်စုံတစ်ပြည့်တဲ့နော်စိတ်ရှည်ဖို့လိုအပ်တယ်အဖွဲ့စည်းနဲ့နေတဲ့အချိန်မှာဒီနေ့စိတ်ရှည်ဖို့လိုအပ်တယ်ကျွန်တော်တို့အားလုံးနဲ့တိမာပါအဖွဲ့နဲ့လှုပ်လှုပ်တဲ့အချိန်မှာအချိန်ဆောင်ရတယ်အာနော်တယောက်ကမလာတဲ့အဖွဲလိုက်ကအားလုံးကတူဆောက်ရတယ်ဟုတ်တယ်မလားနော်အဲ့လိုမျိုးပေါ့ပြောချင်တဲ့ဘောကနော်စိတ်ရှည်ရတယ်ဆောက်ရတယ်တီးခံရတယ်အများကြီးဖို့ကပေးရတာဖြစ်ပါတယ်နော်ဒီမှာလည်းရေးထားတယ်နော်အရာရာနိုင်စိတ်နှိမ်ချခြင်းနှုညံ့သိမ်မွေ့ခြင်းစိတ်ရှည်ခြင်းနဲ့ပြည့်စုံပြီးမေတ္တာစိတ်နဲ့တယောက်ကိုတယောက်တီးခံရမယ်။ဘာစိတ်လဲမေတ္တာစိတ်ဟာလေလုယာအာမင်ဒီနေ့ကျမတို့ဘာပဲလို့လို့မေတ္တာပါရင်ကျမတို့ကယနေ့အဲ့ဒီမေတ္တာအကျိုးကိုလူတိုင်းခံစားရတာဖြစ်ပါတယ်အာမင်ဒါကြောင့်မေတ္တာစိတ်နဲ့ကျမတို့ကယနေ့အစီခံဖို့ရန်အတွက်ဘုရားလိုတော်ရှိတာဖြစ်တယ်မေတ္တာနဲ့ကျမတို့ဖေးကူဖို့လိုတယ်မေတ္တာနဲ့ဖေးမဖို့လိုအပ်တာဖြစ်ပါတယ်နော်ဒီမှာလည်းရေးထားတယ်ပြီးတော့နောက်တစ်ခုကပါတင်တို့ဒီအချင်းချင်းစိတ်တဘောစိတ်တဘောမချမနာတလုံးတဝါတဖြစ်အောင်ကကြိုးစားအားထုတ်လို့တဲ့ဝါးဟာလေလုယာအဖွဲ့အစည်းထဲမှာနေတဲ့အချိန်မှာကျမတို့ကလိုက်လို့ညီထွေးဆိုနေတက်ဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်ကျမတို့အားလုံးနဲ့တည်ပြီးသားဖြစ်ပါတယ်เนาะကျမတို့လူရယ်လို့ဖြစ်လာရင်ပတ်ဝန်းကျင်ရှိတယ်အတိုင်းဝိုင်းဆိုတာရှိတယ်အဆွေမျိုးတွေဆိုတာရှိတယ်ဟုတ်တယ်เนาะအဲကျမတို့အဲ့ဒီထဲမှာမှကျမတို့အံဝင်ခွင့်ကြအောင်နေတက်ဖို့လိုအပ်တာဖြစ်ပါတယ်ကျမတို့ကလိုက်လို့ညီထွေးဆိုမနေဘူးเนาะအဲရက်ွက်တွေမျိုးတွေရဲ့စီကံစီမင်းတွေကိုကျမတို့เนาะလိုက်မနာဘူးဆိုရင်ကျမတို့အဲ့ဒီမျိုးအဲ့ဒီရက်ွက်ထဲမှာကျမတို့နေလို့မရဘူးဖြစ်တယ်မျိုးပြင်မှာတော့နေရမှာဖြစ်ပါဟုတ်တယ်မလားအဲ့ဒါပြောချင်တဲ့တဘောကပါလဲကျမတို့ကယနေ့အဖွဲ့အစည်းထဲမှာနေပြီဆိုအဖွဲ့အစည်းရဲ့စီကံတွေကိုကျမတို့ကယနေ့လိုက်နာဖို့လိုအပ်တာဖြစ်ပါတယ်အဖွဲ့အစည်းထဲမှာကျမတို့ပါဝင်ပြီဆိုရင်ကျမတို့ကယနေ့ငါဆိုတဲ့အရာငါလုပ်ချင်တယ်ငါဖြစ်ချင်တဲ့အရာကိုကျွန်တော်ဖယ်ထားပြီးငါတို့ဖြစ်ချင်တဲ့အရာငါတို့ team ကသွားမဲ့ direction ငါတို့ team ကလှုပ်ဆောင်မဲ့အရာကဘယ်လိုအဲ့ဒီအရာမှာကျမတို့ကတက်တက်ကြွကြွနဲ့ကျမတို့ပါဝင်ပြီးမှယနေ့အစီခံပြီးလှုပ်ဆောင်ဖို့လိုအပ်တာဖြစ်ပါတယ်အာမင်ယနေ့ဒါကြောင့်ဒီမှာရှေ့နော်ဂျန်စီလူငယ်တွေအားပေးပါစေအခုကာလမှာကျမတို့သွေးစည်းဖို့လိုတယ်ပုံမှန်စီးလုံးနေဖို့လိုအပ်တယ်နော်ကျမတို့အမြင်တွေကိုကျမတို့နော်ဖောက်ထွက်ပြီးမြင်နေတတ်ဖို့လိုအပ်တယ်နော်ကိုလူမျိုးတူလူမျိုးဟုတ်လားအဲ့ဒီအရာမှာပဲကျမတို့ခွဲခြားနေဖို့မဟုတ်ဘူးဒီကာလမှာပို့ပြီးမှကျမတို့က seriously အသက်ရှင်ရမယ့်ကာလဖြစ်တယ်လို့ကျမပြောပြချင်တယ်ဒီမှာလည်းရေးထားတယ်ကျန်းစာထဲမှာသူရေးထားရန်ကောင်းတယ်ဒီနေ့အဆုံးမှာသူရေးထားတဲ့အရာလေးကိုကျမပြန်ပြီးပြောပြချင်တယ်ဒီမှာရေးထားတယ်စူးစမ်းအားထုတ်ကြလို့တဲ့နော်မချမနာတလုံးတဝတွေဖြစ်အံ့တော့ငါစူးစမ်းအားထုတ်ပါတယ်ဝေါဟာလေလုယာအမေစူးစမ်းဖို့လိုအပ်တယ်အာမင်ဒီနေ့ခုကာလမှာကျွန်တော်တယောက်နဲ့စီလုံးဖို့ရန်အတွက်ကျွန်တော် communication တွေကောင်းနေဖို့လိုတယ်ပို့ပြီးမှစီလုံးနေဖို့ကျွန်တော်စူးစမ်းဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ် hallelujah အာမင်ဒါကြောင့်မလို့ကျွန်မအားပေးပါစေဒီလိုကာလမှာကျွန်တော်ပို့ပြီးမှစီစီလုံးလုံးနဲ့ကျွန်တော် attention ဖို့ရန်အတွက်လိုအပ်တယ်တယောက်နဲ့တယောက်ကျွန်တော်ကနော် negative တွေမပြောဘဲနဲ့ကျွန်တော် positive တွေများများပြောဖို့လိုအပ်တာဖြစ်ပါတယ်အခုကာလမှာလူတိုင်းကစိတ်ပိုင်းဆိုင်ရာဒဏ်ရာတွေရှိပါတယ်အတွေးခေါ်ပိုင်းဆိုင်ရာမှာဒဏ်ရာတွေရှိပါတယ်အပြင်ပိုင်းဆိုင်ရာမှာဒဏ်ရာတွေရှိပါတယ်ဒီနေ့ဒီထဲမှာကျွန်တော်ကတယောက်နဲ့တယောက်ပို့ပြီးအားပေးရမယ်တယောက်တယောက်ပို့ပြီးစီးလုံးရမယ်တယောက်တယောက်ပို့ပြီးမှကုညီဖေးမဖွဲ့ရတဲ့လိုအပ်တာဖြစ်ပါတယ်အာမင်တချို့ကလည်းပြောမယ်ဟာဒီဆ iam မတွေကအပြောတတ်တတ်ပါပဲဟုတ်လားဟောတဲ့သူကဟောပဲဟောတာပဲဘာမှလက်တွေ့ကလည်းမလုပ်မထင်ပါနဲ့နော်ကျမတို့ကနော်ဟိုဘယ်လိုမျိုးဘာပဲလို့လို့ Facebook မှာတင်နေထဲမှာမပါပါဘူးနော်ကျွန်တော်မမြင်ရတဲ့နောက်ကွယ်မှာကျမတို့လှုပ်ဆောင်နေတဲ့အရာအများကြီးရှိတာဖြစ်ပါတယ်ဒီမှာရှိဂျန်စီလူငယ်တွေအားပေးပါစေဒီနေ့အရာရာတိုင်းကို Facebook တင်ဖို့တော့ပြောနေတာတော့မဟုတ်ဘူးကိုလှုပ်တဲ့အရာကိုကိုကိုယ်တိုင်အတည်ဆုံးဖြစ်ပါတယ်နော်မဆိုဒီနေ့အားပေးပါစေကျွန်တော်အခုချိန်မှာစစီလုံးလုံးနဲ့ဒီနေ့တတ်နိုင်တဲ့လောက်နော်ကိုဘယ်လိုမျိုးကိုစွမ်းရှိတယ်ညံစွမ်းရှိတယ်များကျွန်တော်စစီလုံးနဲ့ဒီနေ့ပါဝင်ဖို့ရအတွက်လိုအပ်တာဖြစ်ပါတယ်အာမင်ဒီနေ့နောက်တစ်ခုအနေနဲ့ကျွန်တော်ပြောပြချင်တယ်နော်အဲ့ဒီကဘာလဲဆိုရင်ဒီနေ့ကျွန်တော်တို့နံပါတ်တုတ်တန်ကျန်းအခန်းကြီး73အငယ်30မှာဆိုရေးထားတယ်ပေါ့နော်အမှဆိုရင်ဒီနေ့အဖွဲ့အစည်းမှာမနေချင်တဲ့လူတွေရဲ့စိတ်တဘောကဘယ်လိုလဲနော်အဖွဲ့အစည်းမှာမပါဝင်ချင်အဖွဲ့အစည်းထဲမှာနော်တက်ကြွဆိုမပါချင်တဲ့လူတွေရဲ့စိတ်တဘောကဘာလဲဆိုရင်တုတ်တန်ကြခန်းကြီး73အငယ်30မှာရေးထားတယ်မာနကြောင့်တာရန်တွေ့ချင်းဖြစ်တယ်တတိပေရောစကားကိုနာခနောတူမူကပညာရှိတယ်ပထမအချက်မှာရေးထားတယ်မာနကြောင့်တာရန်တွေ့ချင်းဖြစ်တယ်မာနကြီးတဲ့သူကဘတော်မှအဖွဲ့အစည်းထဲမှာမပါအောင်ဖြစ်တယ်မာနကြီးရဲ့လူတွေကဘယ်လိုမျိုးလက္ခဏာရှိလဲเนาะအဲ့ဒီအရာကိုကျွန်မပြပြမာနကြီးရဲ့လူကလေတွင်တင်ပေးရလဲလက်မခံဘူးပြောရင်လေသူကတိတ်မလားငါပိုတိပါတယ်ငါပိုတတ်ပါတယ်ငါတုထက်ပိုထမင်းရင်စားခဲ့တာပါအာငါလားတုထက်ပိုပြီးမှရတယ် तू မလိုဘူးငါလုံးလို့ရတယ်ငါဆိုရက်အတရှိတဲ့သူတွေကဘာလဲဆိုရင်အဖွဲ့အစည်းထဲမှာဘာဖြစ်လဲဆိုရင်ဟိုမနေချင်တဲ့သူတွေရဲ့လက္ခဏာဖြစ်ပါတယ်အဲ့တော့ကျမတို့ဒီမှာရှိရဲ့လူငယ်တွေအားပေးပြစေဒီလိုကာလမှာကျမတို့ကငါဆိုရက်အရာကိုကျမဖယ်ချပြီးငါတို့ဆိုရက်စကလုံးကိုကျမတို့သုံးတင်တာဖြစ်တယ်အင်္ဂလိပ်လိုဆို I ဆိုရက်အရာနော်အဲ့ဒါကိုမတုံးမနဲ့ we ဆိုရက်စကလုံးကိုကျမတို့သုံးတင်တာဖြစ်ပါတယ်နော်ငါတို့ရဲ့
ုင်ငံငါတို့ရဲ့လူမျိုးငါတို့ရဲ့တိုင်းပြည်အတွက်ငါတို့အကောင်းဆုံးအသက်ရှင်ရမယ်ကျွန်ုပ်တို့အဲ့ဒီစကားလုံးကိုကျွန်တော်တို့သုံးသင့်တာဖြစ်ပါတယ်အာမင်ဒီနေ့ငါဆိုတဲ့အရာကိုကျွန်တော်တို့ဖယ်ရှားဖို့လိုအပ်တယ်ကျွန်တော်တို့အဖွဲ့အစည်းထဲမှာကျွန်တော်တို့နေထိုင်တတ်ဖို့ရတဲ့ဘုရားတကယ်လို့ရရှိတာဖြစ်တယ်အဲ့မာနာတွေဟာဒီနေ့ကျွန်တော်တို့အတွက်အာမင်္ဂလာပဲဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ဘုရားသခင်ကိုယ်တိုင်ကကျွန်တော်တို့နဲ့တလုံးတဝတဲ့အသက်ရှင်တဲ့ဘုရားသခင်ဖြစ်တယ်တလုံးတဝတဲ့အလုံးလုံးပေးတဲ့ဘုရားသခင်ဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကဒီနေ့မာနာတွေကိုကျွန်တော်တို့ဖယ်ရှားဖို့လိုအပ်တယ်အဖွဲ့အစည်းထဲမှာကျွန်တော်တို့နေထိုင်တတ်ဖို့လိုအပ်တာဖြစ်ပါတယ်အခုကာလမှာအချို့တွေကပြောမယ်ဟာငါကနော်တခြားနိုင်ငံမှာနေနေတာငါမြန်မာနိုင်ငံမှာနေနေတာမှမဟုတ်တာမြန်မာနိုင်ငံကြီးကငါအတွက်ဘာမှမဆိုင်ပါဘူးအဲ့လိုမျိုးမတွေးပါနဲ့ဒီနေ့အပိပြားစီဒီနေ့ကျမတို့နေခဲ့တဲ့နိုင်ငံဖြစ်ပါတယ်ကျမတို့အသက်ရှင်ခဲ့တဲ့တိုင်းပြည်ဖြစ်ပါတယ်ဟုတ်တယ်မလားအဲ့ဆိုကျမတို့အဲ့နေမြာမှာမွေးခဲ့တဲ့အဲ့မြေမှာကျမတို့နေခဲ့တဲ့အဲ့မြေရဲ့ရေကိုကျမတို့တောက်ခဲ့တဲ့ကြောင့်အဲ့အဲ့မြေအတွက်ကျမတို့ကဒီနေ့ဘယ်လိုမျိုးပြန်ပြောမလဲဆိုတော့အဲ့ဒီမြေအတွက်ကျမတို့ဝန်တာရှိဖို့လိုအပ်တယ်ဒီနေ့တိုင်းပြည်အတွက်ကျမတို့လှုပ်ဆောင်နိုင်တဲ့ကဏ္ဍတွေကိုကျမတို့ကပူပေါင်းပြီးမှဒီနေ့စီစီလုံးလုံးနဲ့ကျမတို့ပါဝင်ဖို့အတွက်လိုအပ်တာဖြစ်ပါတယ်ဟာလေလုယာအာမင်ဒီမှာဆိုးချိုးနဲ့ကောင်းချိုးလည်းကျမပြောပြချင်တာဖြစ်တယ်ဒီနေ့အဖွဲ့အစည်းရဲ့ဒီနေ့အဖွဲ့အစည်းမှာကောင်းချိုးတွေအရင်ဆုံးပြောပြချင်တယ်အဖွဲ့အစည်းမှာဆိုးချိုးတွေအရင်ဆုံးပြောပြချင်တယ်အဖွဲ့အစည်းမှာကျွန်တော်နေထိုင်တဲ့အချိန်မှာဒီနေ့အဖွဲ့ထဲမှာမနေတဲ့ဆိုးချိုးကပါလေဒီနေ့ပြဿနာကြုံရင်အခက်ခဲကြုံရင်သူ့ကိုကူညီမဲ့သူမရှိဘူးဖြစ်တယ်တယောက်တည်းဖြစ်တဲ့ကြောင့်မို့သူ့ကိုကူညီမဲ့သူမရှိဘူးသူ့ကိုဖေးမမဲ့သူမရှိဘူးတစုံတစ်ခု तू မလုပ်တတ်ရင်သူ့ဟာနဲ့ तू ပဲရက်တန့်သွားတာဖြစ်တယ်ဒါပေမဲ့အဖွဲ့အစည်းထဲမှာနေတဲ့ကောင်းချိုးကပါလေဆိုတယောက်မလုပ်တတ်လဲတယောက်ကလုပ်တတ်နေတယ်ဟုတ်တယ်မလားအတရားရဲ့အာသာချက်ရှိတယ်တရားအားနည်းချက်ရှိတယ်အဲ့အချင်းချင်းဖလှယ်ရင်းနဲ့ပို့ပြီးမှတိုးတက်လာတာဖြစ်ပါတယ်ကြောက်ဖွဲ့စီရဲ့ကောင်းချိုးကပါလေယနေ့ကျွန်တော်တရားနဲ့တရားပို့ပြီးစီလုံးစီတယ်တရားနဲ့တရားဖေးမတယ်တရားလဲကြလေတရားကထူမတယ်ဒါကြောင့်မဖြစ်လဲဆိုရင်လွယ်လွယ်ကူနဲ့မကြရှုံမှုဖြစ်တယ်ဒါကကောင်းအဖွဲ့စီမှာနေချင်းရဲ့ကောင်းချိုးဖြစ်ပါတယ်ကျွန်တော်တို့အားလုံးဒီစကားပုံကိုကျွန်တော်တို့ကြားဖို့မှာပါမြန်မာပြည်မှာဆိုပို့ဆိုးတဲ့အဲ့ဒီရုပ်ထုတောင်ထုထားတယ်ဗါလေဆိုရင်ထင်းစီကိုချိုးရချိုးတဲ့ပုံပေါ့နော်အဲ့ဒါကျွန်တော်အားလုံးတွေ့မှုမှာပါပြောချင်တဲ့တဘောကထင်းတချောင်းဆိုရင်ချိုးရတာအရန်လွယ်ကူတာဖြစ်ပါတယ်။ဒါပေမဲ့ထင်းစည်းဆိုရင်တော့ချိုးရတာအရန်ခတ်တာဖြစ်ပါတယ်။အဲတော့ကျမတို့ဟာတယောက်ထင်းနေမယ်ဆိုရင်ကျမတို့ကစာတမန်နဲ့တိုက်ခတ်မှုရကျမတို့ကြာရှုံးသွားနိုင်တယ်၊လေးကျသွားနိုင်တယ်။ဒါပေမဲ့အဖွဲ့အစည်းထဲမှာကျတော့နေတယ်ဆိုရင်တော့ဝေါဟာလေလုယာအာမင်။တခါခါတင့်ထဲမှာဟိုဘယ်လိုမျိုးအားငယ်တဲ့ချိန်တွေရှိနိုင်တယ်၊တခါခါစိတ်ပြတ်တဲ့ချိန်တွေရှိနိုင်တယ်၊တခါခါတင်ငွေကြီးကြီးခက်ခဲတဲ့ချိန်ရှိနိုင်တယ်၊တခါခါတင် depression ဝင်တဲ့ချိန်ရှိတယ်။ဒါပေမဲ့အားပေးပြစေပတ်ဝန်းကျင်ကလူတွေတင့်ကိုနိုးစော်ပေးမှဖြစ်တယ်၊တင့်ကိုကူညီပေးမှဖြစ်တယ်။ဒီနေ့တင်ဟာလက်တစုံတည်းပဲရှိနေရမှာမဟုတ်တင့်ရဲ့ပတ်ဝန်းကျင်မှာလက်အများကြီးတင့်ကိုဖေးမဖို့ရနေကူညီဖို့ရန်အတွက်ရိုင်းပေပါ ready ရှိနေတာဖြစ်ပါတယ်အာမင်ဒါကြောင့်အားပေးပါစေဒီကနေ့ဒီချိန်ကာလမှာကျမတို့ကစီလုံးဖို့လိုအပ်တယ်ဖခင်ထဲမှာကျမတို့စီလုံးဖို့လိုအပ်တယ်ယုံကြည်သူအချင်းချင်းထဲမှာစီလုံးဖို့လိုအပ်တယ်ဒီနေ့လူအချင်းချင်းထဲမှာကျမတို့စီစီလုံးလုံးနဲ့ကျမတို့နေထိုင်ရမယ့်ကာလဖြစ်ပါတယ်အာမင်ဒါဆိုရင်ယန္တူရကျမတို့ကိုကြောက်မှာဖြစ်ပါတယ်ယန္တူရကျမတို့ကိုမနိုင်နိုင်ဘူးဖြစ်တယ်ဘာကြောင့်ဆိုကျမတို့ကအဖွဲ့အစည်းထဲမှာနေနေလို့ဖြစ်တယ်ဟာလေလုယာအာမင်ဒါဆိုကျမဒီຢာလေးကိုကျမပြပြချင်တာဖြစ်ပါတယ်အာမင်ဒီကျမတို့အားလုံးလည်းအဲဒီအရာကိုကျမတို့နားထောင်မှုမယ်လို့ယုံကြည်ရဲတိပိတာလည်းဖြစ်ရင်ဖြစ်မှာပါနော်ဆိုတော့ကျမဒီ threat sun နော် penguin ဆိုရဲ threat sun မော်နော် तू က penguin ကတော့ငှက်အုပ်စုထဲမှာပါပေမဲ့ तू ကတော့ငှက်မဟုတ်ဘူးပေါ့နော် तू ကအမြင်ရင်းကြီးလည်းမပြတ်နိုင်ဘူးဒါပေမဲ့ तू ကနော် penguin ကဘယ်နေရာမှာနေလဲဆိုတော့အရန်အေးတဲ့နေရာမှာနေတယ်ပြောမယ်ဆိုရင် Australia လိုမျိုးနော် US တို့လိုမျိုးနေရာမှာနေတယ်နော် penguin ငှက်တည်းကနော်ဒါပေမဲ့ through ကဒီရေထဲမှာဆိုရင် तू ကအရန်အကြိုင်းနေနိုင်တယ်နော် तू ရဲ့နေတဲ့အချိန်တော်တော်များများကရေထဲမှာနေတာဖြစ်တယ်နော်ပြီးဆိုအဲ့ဒီပင်ကွေးငှက်တည်းကသူတို့တဘောတဘာဝကဘယ်လိုမျိုးဆိုသူတို့ကတကောင်နဲ့ဘတော်မှမတည်သူတို့နေတဲ့အတိုက်သူတို့နေတဲ့နေရာတွေဆိုရင်အနည်းဆုံးနော်ထောင်အထက်နေတာဖြစ်တယ်ဥမာ2000လား4000လားတချို့နေပယ်မှာဆိုရင်ကျွန်မမြင်ရတယ်ဗောနော်တချို့နေပယ်မှာဆိုအဲ့ဒီပင်ကွေးငှက်တည်းဆိုတောင်းနဲ့ချီနေတာဖြစ်တယ်တောင်းနဲ့ချီအဖွဲလိုက်နေတာဖြစ်တယ်ဘာကြောင့်အဲ့ဒီပင်ကွေးငှက်တည်းကအရန်အေးတဲ့နေရာနေပြီးမှအဖွဲလိုက်နေတာလဲဆိုရင်ဒီနေ့သူတို့ကယာတီဥဒုဒံနော်လီမုန်ဒိုင်းဒံတွေရောက်လာတဲ့အချိန်မှာသူတို့ကဘာလဲအဖွဲလိုက်နေတဲ့အချိန်မှာလေဘလောက်ပေးတိုက်ဘာဖြစ်လဲဆိုရင်အားလုံးကသူတို့ရဲ့ဒီသူတို့ရဲ့အကောင်တွေကအယမ်းများအဖွဲလိုက်နေတဲ့အချိန်မှာဘလောက်ပဲလေမုန်တိုင်းလာသူတို့ကအီးပြီးမှတည်သွားတယ်ဆိုတာမရှိဘူးဖြစ်တယ်သူတို့ကိုယ်တိုင်ကအအီးတန်ကိုခံနိုင်ပြီးသားဖြစ်တယ်ဒါပေမဲ့လေမုန်တိုင်းတွေနော်ဟိုလေတွေမိုးတွေအယမ်းကြီးနော်တချို့အကောင်တွေကအယမ်းအီးပြီးတည်သွားတဲ့အကောင်တွေရှိတယ်ဒါပေမဲ့အဖွဲလိုက်နေတဲ့အချိန်မှာဘလောက်ပဲမုန်တိုင်းလာလားဘလောက်ပဲမိုးပဲကြီးကြီးသူတို့ကအဖွဲစီးထဲမှာသူတို့ကရှိနေတဲ့အချိန်မှာသူတို့ကတည်ကြည်ပြက်စီးတာမရှိဘူးဖြစ်တယ်ဒီကနေ့
တင်နေကျွန်တော်တို့တတာအထဲမှာလဲအားပေးပြစေယင်းနေ့အဖွဲ့အစည်းထဲမှာနေတက်ဖို့လိုအပ်တယ်ယင်းနေ့အဖွဲ့အစည်းထဲမှာကျွန်တော်တို့ကယင်းနေ့ဟိုအဝင်ကွင်ချဖြစ်အောင်နေတက်ဖို့လိုတယ်တယောက်ထဲတော့သွားပြီးနေတယ်ဆိုရင်တော့အယံအန္တရာယ်များတာဖြစ်ပါတယ်နော်အာမင်ဒါကြောင့်ဒီမှာရှေ့ညီကိုမောင်တို့အားပေးပြစေကျွန်တော်တို့ဒီလိုကာလမှာဒီလိုအချိန်ခါမှာကျွန်တော်တို့ကလိမ်မုန်တိုင်းနေနော်တိုက်ခတ်နေတဲ့ကာလဖြစ်တယ်နော်မိုးတွေကြီးနေတဲ့ကာလဖြစ်ပါတယ်နော်အခုလိုကာလဟာတကယ်ပဲကြမ်းတမ်းပြီးမှအယံကိုဟိုခက်ခဲနေတဲ့ကာလဖြစ်တယ်ဒီလိုကာလမှာကျွန်တော်တို့တယောက်နဲ့တယောက်ပုံပြီး stick ဖြစ်ပြီးကျွန်တော်နေထိုင်ရမယ့်ကာလဖြစ်တယ်တယောက်နဲ့သွေးစည်းမှစစ်စစ်လုံးလုံးနဲ့နေရမယ့်ကာလဖြစ်ပါတယ်အာမင်ဒီလိုကာလမှာကျွန်တော်တို့တယောက်နဲ့တယောက်ယင်းနေ့ဘယ်လိုမျိုးပါမလဲရရရရောနဲ့ကျမတို့နေရမယ့်ကာလဖြစ်တယ်ဒီလိုကာလမှာကျမတို့ကပို့ပြီးမှချစ်ချစ်ခင်ခင်နဲ့တယောက်တယောက်လေးစားမှုเนาะတယောက်တယောက်လက်ခံပေးချင်နေတဲ့ကျမတို့နေထိုင်ရမယ့်ကာလဖြစ်ပါတယ်အာမင်ဒါကြောင့်ဒီကနေ့မှာကျမပြောပြပြစေယင်းနေ့ဒီမှာပါဝင်တဲ့ဂျန်စီလူငယ်တွေဒီလိုကာလမှာကျမတို့ကတယောက်တည်းအဲ့လိုမျိုးပဲတိတက်မနေဘဲနဲ့ကျမတို့အဖွဲ့အစည်းထဲမှာနေရအောင်အာမင်ဤအဖွဲ့အစည်းထဲမှာကျမနေတယ်ဆိုရင်နံပါတ်1ကဘာလဲပို့ပြီးမှကောင်းတယ်အလွန်ကောင်းတယ်เนาะဖခင်တကယ်ကတိပေးတာအလွန်ကောင်းတယ်ဒါကြောင့်ကျမတို့အဖွဲ့အစည်းထဲမှာနေဖို့လိုအပ်တယ်အဖွဲ့အစည်းထဲမှာနေနောက်တစ်ခုကဘာလဲဆိုရင်နေပေးရတဲ့အဖို့ခါရှိပါတယ်အဲ့ဒါဘာလဲအရာရာတိုင်းမှာစိတ်နှင်ချဖို့လိုအပ်တယ်เนาะစိတ်ရှည်ဖို့လိုအပ်တယ်တီးခံဖို့လိုမေတ္တာထားနိုင်ဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်เนาะဒုတိယချက်ကပေးရမယ့်အဖို့ခါဖြစ်ပါတယ်နံပါတ်တတိယချက်ကဘာလဲဤနေအဲ့ဒီအဖွဲ့အစည်းထဲမှာနေတဲ့အချိန်မှာကျမတို့အဖွဲ့အစည်းမှာအံဝင်ခွင့်ကြမဖြစ်တဲ့သူမနေအံဝင်ခွင့်ကြမဖြစ်တဲ့စိတ်နေတဘောထားပါလဲမာနာကြီးခြင်းဖြစ်တယ်ဤနေကျမတို့မာနာကြီးခြင်းကိုဖယ်ဖို့လိုအပ်တယ်ဤနေနှင်ချပြီးမှကျမတို့နေမယ်ဆိုရင်ကောင်းကျိုးတွေအများကြီးရမှာဖြစ်ပါတယ်အာမင်ဒါကြောင့်ပထမအဆုံးကျမပြောတဲ့ဘောလုံးကစားသမားလိုပဲဤနေ့တယောက်တည်းကတော်နေပေမဲ့လေဤနေ့အောင်မြင်မှုကနေတယ်ဒါပေမဲ့အဖွဲ့အစည်းနဲ့ကျမတို့နေတယ်ဆိုရင်အောင်မြင်မှုကပိုပြီးကြီးတာဖြစ်ပါတယ်အာမင်လောကကြီးမှာအသက်ရှင်တဲ့အချိန်မှာကျမတို့ကဤနေ့တကယ်ပဲစစ်စစ်လုံးလုံးနဲ့ကျမတို့နေဖွဲ့အတွက်လိုအပ်တာဖြစ်ပါတယ်ဒီလိုကာလမှာပိုပြီးမှနော်တယောက်နဲ့တယောက်ချစ်ခင်ရမယ်လေးစားရမယ်တန်ဖိုးထားရမယ်နောက်တယောက်ကျမတို့လက်မနေဘဲနဲ့ကူညီရမယ်နော်ရိုင်းပြဖွဲ့အတွက်လိုအပ်တာဖြစ်ပါတယ်အာမင်အခုကာလမှာကျမတို့လူမျိုးရေးချလူမျိုးရေးတွေဘာသာရေးတွေကျမတို့နော်ဘယ်လိုမျိုးတိုင်းသားတွေဆိုပြီးခွဲခြားနေရမယ့်အချိန်မဟုတ်ပါဘူးဒီလိုမှဒီလိုကာလမှာလူရယ်လို့ဖြစ်တာလူတိုင်းလူတိုင်းကတန်ဖိုးရှိပြလူတိုင်းလူတိုင်းကဖျားခင်ဖန်ဆင်းထားတဲ့ယင်းနေ့ယင်းနေ့လူသားတွေဖြစ်ပါဒါကြောင့်မို့ဒီလိုကာလမှာလူတိုင်းကိုတန်ဖိုးထားပြီးကျမတို့နော်နော်စီစီလုံးနဲ့နေရမယ်လို့အားလုံးကိုဒီနှုတ်ကပတ်တော်နဲ့ကျမပြပြသွားချင်တာဖြစ်ပါတယ်အာမင်ဒါကြောင့်အားလုံးခဏလောက်မျက်စိမိအောင်ကျွန်တော်ဆက်ကပ်ရအောင်ဖျားခင်ကျွန်တော်တယောက်တည်းနေနေမိသလားနော်တုံးမအဖွဲ့စည်းထဲမှာကျွန်တော်နေနေပြီးမှကျွန်တော်တီးမခံမနဲ့အဖွဲ့စည်းကိုကျွန်တော်နော်စိတ်နောက်ရှက်ပြီးနေရလူဖြစ်နေသလားအဖွဲ့စည်းထဲမှာကျွန်တော်ယင်းနေ့အဖွဲ့စည်းအတွက်ပို့ပြီးမှဖြစ်မြအောင်မြအောင်ကျွန်တော်နေနေရတူဖြစ်သလားကိုကိုပြန်ပြီးစမ်းစစ်စေချင်တယ်ငါအဖွဲ့စည်းအတွက်ပူကောင်းအောင်ငါအကောင်းဆုံးအသက်ရှင်နေသလားနော်အဲ့ဒီအရာနဲ့ကျွန်တော်ကိုကိုပြန်ပြီးစမ်းစစ်ဖို့ရန်အတွက်ဖြစ်ပါတယ်နော်ခဏလောက်ကျွန်တော်စက္ကစုတောင်းရအောင်